အတက်လေးတော့လဲပြီးမွေးရဲပြီးတော့ငါ့ကိုဘာလို့လို့စွန့်ပြစ်ခဲ့တာရှင်သွေးဆိုတာအဲ့လိုအမိုက်လို့လမ်းမေးမှာစွန့်ပြစ်ဖို့အတွက်ပဲလားဟုတ်ရှင်ဘာလုပ်တာလဲဖဲ့လေနေစမ်းပါမင်းကငါ့အကြောင်းကိုဘယ်လောက်ထိသိလို့မင်းပြောချင်တာတွေပြောပြီးငါ့ကိုဆွဆွဲနေရှင်ဖဲ့နော်ဖဲ့လို့ပြောနေရလေမဖဲ့ဘူးမင်းကငါမျက်နှာဖုံးနေ ਉਹ ပါတိတ်ထားရဲ့သူဆိုတော့ငါဘာကောင်လဲဆိုတော့မင်းအမြင်နဲ့ပဲမင်းကမင်းဆုံးဖြတ်ပါမယ်မဟုတ်ဘူးလေငါလည်းလိုက်နိုင်လို့ဒီသားလို့ကျွန်မလိုက်နိုင်မင်းငါနဲ့လိုက်ခဲ့ရလာဒီသားကျွန်မလက်နာနေပြီလို့ပြောနေရနော်မလွတ်ဘူးမလွတ်ဘူးမင်းငါနဲ့လိုက်ကိုလိုက်ခဲ့ရမလာခဲ့ဖဲလို့ပြောနေတာဒီသားလို့ဒီသားဒီသားပြောစမ်းလို့မင်းနေလေအာသူနဲ့ဒိဆာရှင်လာဟုတ်နော်ဘာလို့ပြောနေမနီစနဲ့တရားဘာလဲဘယ်လိုသိပါလဲဟာမနီစကိုဆွဲခေါ်လိုက်တယ်များကိုရီးယားကရဲမင်းသားနဲ့မင်းသမီးချနေရပဲသူများချိုက်နေကြပြီနဲ့တူတယ်နင်ကလည်းဟာချိုက်စရာလားဒီတော့စိတ်ဆိုးထွက်သွားတယ်ဥစားဘယ်လိုလုပ်ချိုက်မှာလဲအမလီကျမတို့ကြင်ကြကိုရီးယားကားမှာဆိုလို့ရှိရင်လေအဲ့လိုမျိုးဘူးနယ်ပေါက်ကလည်းစားလာပဲပြီးလည်းပြန်ကြိုက်သွားချောင်းကျမတို့တထဲရလေကိုရီးယားမင်းသားလေးလို့ဆိုတော့မနေ့စစားလေကျမတို့အဲ့လိုဆက်ခေါ်မှာတိတ်ကောင်းပါပဲဟာညလေဟာပေါက်ကရရှောက်ပြောင်းမယ်တော်တော ไอ้จุลงขึ้นน่ะแม่มัดมีเลยเนาะไอ้ลูกคันนาจี้เจ๋ยไปจ้ะอเมียนงวยฤวินฤทธิ์ลงงานอีกตะคู่ผิดหมดงาอายยีนี่ไปสักแกเมกูเมียนี่ยาได้ไอ้ KTV สร้าอีชื่อมะล่ะแกลงเกเร28เนี่ยตรงอ่ะไอ้เนี่ยบ้าบ่ไม่ใช่เลยกวยมีชนิปวดนี่งาหมวยเกเรสรงาอเมียไอ้เนี่ยมาไปงาซ่นเป็ดเกยมีบ่าให้กาแขวไปหมู่สินี่ปูมูยั่วได้คั่นได้กาไปเกเรทีเดละเป็ดสิเออไอ้โลแลเม้มาซ่นเป็ดขันอะไรก่องวะอะกูโลช้านตาหลองงาอายอีโจดาแกงาเล็ดดิเมจีด่าไก่แกดิดุ๊กไก่แกดิปอกตู้ปอกแกดิโหออกเฉยหลุดมาบัวจောက်ตู้จีนตาบัวบัวบ่าวเมียซ่องาค้าสิดุ๊กขะขันพี่รองาดีเนี่ยเอาย่องาโจซาแกပါစံမရှိတဲ့ကောင်ပါအနှိမ်ခံဖို့ပဲမွေးဖွားလာတာအဲ့လိုအနှိမ်ခံရတဲ့ကောင်မဖြစ်ဖို့အတွက်ငါငွေရှာတယ်ငါလိုမိပါမယ်ဘာကြောထောက်နောက်ခံမှမရှိတဲ့ကောင်တယောက်အတွက်အခုလိုချမ်းသာလာဖို့အတွက်ကွာငါဆေးရောင်းဖို့ပဲရှိတယ်ကွာမကောင်းတာလုပ်ဖို့ပဲရှိတယ်ဒူးစရိုက်လုပ်ဖို့ပဲရှိတယ်အဲ့ဒါမှငါရနေတဲ့ငွေတွေအားလုံးငါလိုအပ်တဲ့နေရာတိုင်းလှူဒန်းပေးပြီးသားပဲငါလေပရဟိတဘန်ပြပြီမကောင်းတာလှုပ်ရှားနေတဲ့ကောင်မဟုတ်ဘူးရှင်မအဲ့လိုခံစားချက်တွေရှိနေမယ်လို့ကျမလုံးဝထင်မှားခဲ့လို့ပါနောက်တစ်ခါကြာရင်လူတယောက်ကိုမင်းမသိပဲနဲ့ဘာမှမစွဆွေးနေငါရနေတဲ့ငွေတွေကိုငါလှူချင်လို့ငါလှူတာပေါ့ငါစေတနာရှိလို့ငါလှူတာကျမစကားမသွားအတွက်ရှင့်ကိုတောင်းပန်ပါတယ်။ကျမအရင်တော့ရှင့်ကိုမြင်ခဲ့တဲ့ပုံနဲ့အလူတန်းနေမှာရှင်ပြုံးပြုံးရွှေရွှေလူနေတဲ့ပုံစံတယောက်တည်းမှာပုံစံနှမျိုးတွေ့နေရတော့ရှင်အလူတန်းနေမှာပြုံးပြုံးရွှေရွှေလုံနေကို
จะมาหาสามีแล้วทิ้งแกหรือเปล่าไม่กูตีน้องดูข้าใจง้อพระฮิตาเป็นยังไงก่อนเป็นดอมาทำมาเป็นมิสจะมาเชื่อตัวคุณเราเปลี่ยนหรือยังล่ะมาเลยฉันสมเพียงแค่กลีบว่าหนีไปหรออะคุณหลุดชั้นน่ะเดี๋ยวผิดหลังดิฉันจู้ซ่าแกบีบๆเว้ยพี่รอฉันน่ะดีไม่ก้าวในไอ้เลวเดียวฉันแล้วไม่เลิกฉิมมาล่ะฉันมาแล้วงวยไอ้ลงเล่าสิหนีไปดิอะคุณฉันดีบาลุดีไม่ก้าวในไอ้เลวกูฉันไม่สนุกไหนได้อ่ะแหละน่าจินซิจินโหลฉันบ่ดูน่าจินซิจินน่ะแหละง่าส่งเป็ดแค่เลยสรง่ามีบ่ตัดแล้วเย็นมีมวยแกนี่ตัดแล้วเลยมีมวยเย็นพี่บ่มาง่าบ่ล้นส่งเป็ดแค่ล่ะยินตัวเองสรอะโลอ้ายโลเลยไปมาส่งเป็ดผู้ตั่วไปดูอะโลส่งเป็ดแค่เลยกูชวยผิดนี่สิตะเน่ๆเมียตีล่ะมะล่ะสุดะใส่เลยถ้าไม่กล้าน่ะเดี๋ยวเสร็จลงนี่ล่ะกูหลุไม่กล้าเนี่ยอหม่องโรงงานนี่ลงนี่เนี่ยงาเดี๋ยวเหย่อเนี่ยพระฮิตาสมาผิดนี่ล่ะงาดาอเมอุฐิมุอเมเชิงเวออกมาจี้ปิ้งแกอะไรเย็นทวยผิดแค่มั้ยสุดတော့ကတော့ဘလောက်ကောင်းချိုးပြုတ်တဲ့တာကောင်းဖြစ်နေ။ဟေး။ဒါပေမဲ့ငါ့ကိုအခုစွန့်ပစ်ခဲ့တဲ့အတွက်ငါကြီးပွားချမ်းသာနေပဲ။ငါမကောင်းတာတွေဆက်လုပ်နေသေးတယ်ဆိုတော့သိ။နာကျင်စေချင်လို့စွန့်ပစ်ခဲ့မှာတော့အမေဆိုတာလမ်းမတွေ့တော့တားမိမသိနိုင်တော့မဟုတ်ပါဘူးဒါပေမဲ့ငါလို့တားကိုစွန့်ပစ်ခဲ့လို့အမေသာအသက်ရှင်နေအောင်မယ်ဆိုရင်ငါသာရှိရင်ဆိုတဲ့စိတ်နဲ့အမြဲတမ်းနာကျင်နေအောင်ငါတို့ဆူတောင်းတယ်တားတယောက်ကိုစွန့်ပစ်ခဲ့တယ်ဆိုတာအကူအတာပြုစရာအအောင်စွန့်ပြစ်ခဲ့တယ်ဆိုတော့တိပြီးနားကျင်စေချင်တာ